မိုက်စွန်ခမင်္ဂလာပါဒီနေ့ကျမတို့အာဒရလေးသွားပါမယ်အာဒရကိုမေကပ်ငေါက်အားလို့ခေါ်ပါမယ်ဒါလေးကမနေ့ကကျမတို့ဗီဒီယိုထဲမှာဖြုတ်ပြီးသွားပြီဖြစ်ပါတယ်အာကအာကာခအာခာတအာတာပအာပါဒီအတန်လေးရမယ်လို့ယုံကြည်ပါတယ်ဆက်ပြီးတော့သွားကြည့်ရအောင်ပထမတစ်ကြောင်းကအာဟာပါစလုံးလေးပေါင်းပြပါမယ်အာဟအာဟာပအာပါအာဟာပါဒုတိယတစ်ကြောင်းကမာငါခာစလုံးလေးပေါင်းပြပါမယ်မအာမာငါအာငါခအာခာမာငါခာတတိယအကြောင်းကိုဖာနာလို့ဖတ်ပါမယ်ဖအာဖာနာအာနာအာနာဖာနာဖာနာလေးချောင်းမြောက်ကိုတော့ယာတာအားလို့ဖတ်ပါမယ်ရအာယာတအာတာအာယာတာအားယာတာအားငါးချောင်းမြောက်ကိုတော့တာပါနာလို့ဖတ်ပါမယ်တအာတာပအာပါနာအာနာတာပါနာတာပါနာ6လောက်အတူတူပြန်ဖတ်ကြည့်ရအောင်အာဟအာဟာအာဟာဖအာပါအာဟာပါမအာမာငါအာငါမာငါခအာခာမာငါခာဖအာဖာနာအာနာဖာနာအာနာဖာနာရအာယာတအာတာယာတာအာယာတာအာတအာတာပအာပါတာပါနာအာနာတာပါနာစကနေပြန်ဆိုကြည့်ရအောင်အာဟာပါမာငါခာအာနာယာတာအာတာပါနာတစ်ခုသင်ခန်းစာကတော့ရှမ်းအတန်6တန်ဖြစ်ပါတယ်ရှမ်းအတန်6တန်ကိုရှမ်းလို့တွန်းစိန်ဟုတ်တွန်းလို့ခေါ်ပါတယ်တွန်းစိန်ဟုတ်တွန်းဘာတွေပါမလဲဆိုတော့နံပါတ်1ပေါနံပါတ်2yakနံပါတ်3จักจำနံပါတ်4จำนาနံပါတ်5จำไตနံပါတ်6ရက်คืน6တန်လုံးပြန်ထွက်ကြည့်ရအောင်ပေါရက်จำนาจำไตရက်คืนဒါလေးကတော့ရှမ်းတန်6တန်ရဲ့သရုပ်ပြလေးဖြစ်ပါတယ်ဒီနေ့သင်ခန်းစာလေးကတော့ဒီလောက်ပါပဲရှင်နောက်ဗီဒီယိုလေးမှာအတန်6တန်နဲ့တရတွေပေါင်းပြီးတော့အတန်ဘယ်လိုမျိုးထွက်ရမလဲဆိုတာကိုဆက်ပြီးလေ့လာကြည့်ရအောင်မင်္ဂလာရှိတဲ့နေ့ရက်လေးဖြစ်ပါစေရှင်